ဓာတ်လီကားကတော့သူကဒီကျွန်တော်ကတ်လေးနဲ့စီးရတယ်ဓာတ်လီကားဖြစ်တယ်ပေါ့နော်သူကအဝင်ဝမှာဒီကျွန်တော်တို့ဘာဂျာကားတစ်ချက်ရယ်ကျွန်းတကားအကြီးတစ်ချက်ရယ်ဆိုပြီးတော့တသက်ရက်လေးတက်ဆက်ပေးထားတာကိုကျွန်တော်တွေ့ရတယ်အဲသူကမီနီကွန်လိုဖြစ်တဲ့အတွက်ကျွန်တော်တို့ခါးနေဝင်ရတဲ့ဒီဇိုင်းမျိုးဖြစ်တယ်နောက်ဒါကလူချင်းမင်းတို့ကြည့်ပါဒါအဲခန်းရဲ့ space ကြီးပါတကယ်ကိုအကျယ်ကြီးဗျာအိတ်ခန်းအနေနဲ့ကနှစ်ခန်းပါတယ်အဲ့ဒီအိတ်ခန်းနှစ်ခန်းပါတော့မှဒီလောက်ကြီးကျယ်တယ်ဆိုတာကြီးကဒါတော်တော်ကြီးကိုလူကျယ်စရာကောင်းတယ်နောက်ဒီမှာလူချင်းမင်းတို့တွေ့တဲ့အတိုင်းပဲဒါလေးကဖျားကန်းလေးတီးသန့်ပါဝင်မှာဖြစ်ပါတယ်ပေ40-60မှာရင်ခွဲတိုက်စောက်ထားတာဖြစ်ပြီးတော့ဒီ19ပေ54ပေအကျယ်မှာတော်တော်လေးကျယ်ဝန်းတာကိုကျွန်တော်တွေ့ရတယ်။ဖျားကမှာဆိုလဲကျွန်တော်တို့သတင်းပေါက်လေးကို blind light ကလေးတက်ပေးထားပြီးတော့မျက်နှာချက်လေးအသေးစားအလှဆင်ပေးထားတယ်ကျွန်တော်တို့ light ဒီမီးတိုင်းလေးတွေနဲ့တေချာလေးလုပ်ပေးထားတာကိုကျွန်တော်တွေ့ရတယ်။နောက်အဲ့ရနေမှာဒီဘက်ကိုဝင်တဲ့နေရာမှာဒါကကျွန်တော်တို့ဒီ runner လေးပေါ့နော် runner လေးကလည်းတာမန်ပေါက်ကလေးပါပြီးတော့သူကလည်းသူအကုန်လုံးတသက်ရက်လေးလုပ်ပေးထားတာကိုတွေ့ရတယ်။လမ်းကျယ်နှစ်ခုရဲ့ထောက်တိုက်ဖြစ်တဲ့အတွက်လေဝင်လေးတော့အရန်ကောင်းတော့ပဲကျွန်တော်သတိထားမိခဲ့ပါတယ်ခင်ဗျာစိုက်ရှိတွေပါနေဆိုတော့မိုးတွေပါယူမှလည်းမပူပါဘူးပြီးတော့ဒါကကျွန်တော်တို့ခုနလူချင်းမင်းကိုပြောတဲ့အဲကန်းရဲ့ space ဖြစ်တယ်ဒီမှာလူချင်းမင်းတို့အတွက် TV စင်နေရာကိုဒီကျွန်တော်တို့ Marvel ရှိနဲ့ Eco ကိုတွဲဖက်ပြီးတော့တေချာလေးအလှဆင်ပေးထားတာကိုလူချင်းမင်းတို့တွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီမှာတော့ sofa set ပေါ့နော် sofa set တွေတော့မပါဘူး sofa set လေးချလိုက်ရင်ဒီနေရာကြီးကတကယ်ကိုအခြေကြီးကြာနေတာဖြစ်ပါတယ်manager အနေနဲ့ဆိုလဲကျန်စင်မုတ် live ဘောက်ကိုမှကျွန်တော်တို့မီးဆိုင်လေးနဲ့ခက်ခက်နာလေး eco ဘူးလေးပါတွဲပြီးတော့အလှဆင်ပေးထားတာကိုတွေ့မြင်ရမှာဖြစ်ပါတယ်။သူကအိတ်ခန်းနှစ်ခန်းကိုဟိုလိုရင်ဝဲဖွဲ့လိုက်တာဖြစ်တဲ့အတွက်ဒီ space ကြီးကတကယ်ကိုခုနကကျွန်တော်ပြောလို့အကျယ်ကြီးကျန်နေမှာဖြစ်ပါတယ်။အဲ့ဒီအတွက်ကိုလူချင်းတို့ဒီနားမှာ dining room လေးလုံးလို့ရအောင်လို့ကျွန်တော်တို့ partition လေးတစ်ခုကာပေးထားတယ်။ဒါကတော့နောက်ဘေးမှာလည်းမီးပုံကအကျယ်ကြီးတီးသတ်ပါဝင်တာဖြစ်တဲ့အတွက်လူချင်းတို့ဒါကိုမထားခြင်းလဲဒါကတော့လူချင်းတို့သဘောပါကျွန်တော်တို့ကဟိုအဆင်ပြေအောင်လေးစီစဉ်ပေးထားတဲ့သဘောဖြစ်ပါတယ်။ဒါလေးကကျွန်တော်တို့လက်ဆောင်ထားပေးခဲ့မဲ့ဇပွဲနဲ့ကျွန်တော်တို့ခေါင်းလေးပါဒိုင်းနေတို့အတွက်ဒီလိုသီးသန့်ထပ်စီစဉ်ရမလို့အောင်လို့ကျွန်တော်တို့ကစီစဉ်ပေးကြတာဖြစ်တယ်အဲကမ်းမှာအဲဝန်တစ်လုံးပါဝင်ပြီးသားဖြစ်တယ်ဒီအိမ်မှာအားလုံးပေါင်းအဲဝန်အနေနဲ့3လုံးပါမယ်အိမ်ခန်း2ခန်းမှာကျွန်တော်တို့တစ်လုံးစီပါမယ်အဲကမ်းမှာတစ်လုံးပါမှာဖြစ်ပါပဲပေါ့နော်ဒါကဒီအိမ်ခန်း2ခန်းဘေးကရှောက်လမ်းဖြစ်ပါတယ်ဒီဘက်လေးကတော့လူချင်းမင်းတို့ single လေး3လုံးရတယ်ဒီဘက်ကတော့ double လေး3လုံးရတယ်ကျွန်တော်သဘောကျတဲ့အချက်ကအိမ်ခန်းတစ်မောင်း2ခုကိုနေရာလေးလွှဲပြီးတော့သူဖောက်ပေးထားတာပေါ့နော်နေမယ်ဆိုပြီးလောက်ထားတာဖြစ်တဲ့အတွက်အသေးစိတ်လေးစီစဉ်ပေးထားတာဖြစ်တယ်ဒါဆိုရင်ကျွန်တော်ဒီတပယ်ရုံးလေးတွေကိုဒါဆိုရင်တော့ဒါဒီဘက်တပယ်ရုံးလေးတွေကိုကျွန်တော်ရောက်ရှိလာပြီဖြစ်ပါတယ်ကြိုးတခါကြီးတုံးပေးထားပြီးတော့တပယ်ရုံးလေးကလူချင်းမျိုးကဒင်တွေမှုရာတွေချပြီးတဲ့အပြင်ကိုကြကြဝန်းလေးကြံနေတာကိုတွေ့ရတယ်ဒါကကျွန်တော်တို့အိတ်ခမ်းမှာပါမဲ့သတင်းပေါက်ပေါ့သတင်းပေါက်အခြေကြီးဖြစ်ပါတယ်လမ်းကျယ်နှစ်ခုရဲ့ထောက်တိုက်ထောင်ကန်းဖြစ်တဲ့အတွက်ဒီလိုမျိုးလေဝင်စည်းစာတွေခံစားရမယ်လေဝင်တွေထွက်ကောင်းမယ် blind light ကလေးတွေတက်ပေးထားပြီးပတင်းမောက်တွေကိုစားချိတ်ထုတ်ပေးထားတယ်အဲဝန်းဆိုလည်းဒီချာလေးတက်ဆင်ပေးပြီးသားဖြစ်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဟိုဘအခန်းလေးကိုဒါလေးကတော့ဒီဘက်အခန်းလေးက single room လေးဖြစ်တယ် single room လေးဖြစ်တယ်ဆိုပေမဲ့လည်းခုနကလိုဂရင်းတွေမှုရတွေချလို့ရတဲ့အနေအထားလေးရှိတယ်တကယ်ဝန်းပဲဖြစ်တယ်ကျွန်းတကားလေးတုံးပေးထားပြီးတော့ဒီ single room ထဲမှာလည်းအဲဝန်းလေးတစ်လုံးပါဝင်မှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်လူကြီးမင်းတို့တောင်ယုံတန်ယုံတိုက်တွေမှာမတွေ့ရတယ်ဒီလိုကလေးကိုလိုက်ပြပေးပါသူကဒီကျွန်တော်တို့အဲကန်းနဲ့ဒီနောက်ဘေးကန်းကိုဝင်တဲ့နေရာမှာသူကဒီချင်းလိုစကားလေးတစ်ခုတက်ပေးထားတယ်စိတ်ကူးလေးကောင်းတယ်ပေါ့နော်နောက်တစ်ခုကျွန်တော်ပြချင်တာမီးဘိုကန်းကိုဒီလို slide roll လေးနဲ့ဒီလိုလေးတေချာလေးကာပေးထားတယ်မီးဘိုကန်းကဒီရေချိုးပန်းတိုင်းလက်ဖက်နဲ့သွားပြီးတော့မပတ်သက်တော့ပဲနဲ့တီးတန့်လေးဖြစ်နေတယ်အဲ့ဒါလေးကတကယ်ကိုစိတ်ကူးကောင်းတယ်ဗျာဟိုကျွန်တော်တို့ဒီအခန်းထဲမှာပဲလူချင်းမင်းတို့ dining room ထားတာမျိုးနဲ့အဆင်ပြေတယ်ဒီချင်းမင်းတို့အဆင်ပြေသလို3ခုနိုင်ကိုသေချာလေးလုပ်ပေးရတာတွေ့ရတယ်ပေါ့နော်ဒါမျိုးကကျွန်တော်တောင်းတော့မထွေဘူးကျွန်တော်စိတ်ကူးထဲမှာလည်းဒါမျိုးလေးလုပ်မယ်ဆိုပြီးတော့ကျွန်တော်အိမ်ကိုကျွန်တော်စိတ်ကူးထားတာရှိတယ်ပေါ့နော်ဒါလေးကသူကကြည့်လုပ်ပေးထားတဲ့သဘောနောက်ကျွန်တော်တို့ဒီမှာကပ်ပလက်တွေဆိုလဲလူချင်းမင်းတို့အပေါ်ဘက်ကိုတစ်ချက်ကြည့်ကြည့်ပါသေချာလေးကိုတမိုးကြည့်ပေးပြီးတော့သေချာလေးလုပ်ပေးထားတာအောက်တွေကအစပေါ့နော်သေချာလေးဒီကျွန်တော်တို့မီးဘိုပုံဆိုလဲဒီမှာကျွန်တော်တို့ဒီ gas မီးဖို့အတွက် gas မီးဖို့တွေပါတွေကအစားကျွန်တော်ပါပြီးသားပါเนาะအောက်မှာလည်း line တွေပါတွေဆယ်ပြီးသားဖြစ်ပါတယ်ခုနလိုနေရန်မျိုးလည်းသူက6ပေလောက်အထိကြွေရကပ်ပြီးသားလေးပေါ့เนาะနောက်တစ်ခုကဒီမှာ Asian မတွေပါတွေကကျွန်တော်တို့အငှက်အစာကျွေးချင်တာတို့ပန်းပင်စိုက်ချင်တာတို့အတွက်ပါသူကဘောက်အကြီးထုတ်ပေးထားတာစိုင်းရှိတ်ပါပြီးသားဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးတွေကဒီအိမ်ကိုအဲ့လို DJ လေးတွေပြင်ဆင်ပေးရတယ်ဆိုတာသိတာတည်းသူကလူချင်းမလို့ကျွန်တော်အခုဈေးတန်းလေးမပြောရသေးဘူးပေါ့เนาะဈေးတန်းလေးကိုကျွန်တော်ပြီးရင်ကျွန်တော်ပြောပြမယ်သူဈေးတန်းလေးကအင်မတန်လိုချင်စရာကောင်းတယ်နောက်ပြီးတော့ဒါလေးကတော့ကျွန်တော်တို့ရေချိုးကန်းနဲ့ toilet ပေါ့နော် toilet အပြင်ရှောင်းလမ်းလေးဖြစ်တယ်တော်တော်လေးကြကြဝန်းဝန်းကြံသေးတယ်ဗျာဒီဘက်မှာပြီးတဲ့အခန်းလေးပါဝင်ပြီးသားဖြစ်တဲ့အပြင်ကိုတော်တော်ကြကြဝန်းကြံသေးတယ်
ရေချိုးခန်း toilet ကထွက်လာရင်ဒီမှာကျွန်တော်တို့ basin နဲ့ကျွန်တော်တို့ဒီကြည့်မှန်လေးတစ်ခုကိုတေချာလေးစီစဉ်ပေးထားတယ်နောက်ဒီမှာလူချင်းမင်းတို့အဝိရှော်ဆက်အတွက်ကိုသူနေရာလေးတေချာလုပ်ပေးထားတယ်အဝိရှော်ဆက်ကိုခုံလုံးလေးနဲ့ချပြီးရေဝင်ရေထွက်မီးပလက်အားလုံးစီစဉ်ပေးပြီးသားဖြစ်တဲ့အတွက်တကယ်ကိုလူချင်းတွေအကောင်းတယ်အရေးပေါ်နေကားဆိုရင်လည်းကြော်တကားနဲ့ကျွန်တော်တို့တာမန်တကားတစ်ချက်ဆိုပြီး2ဆင့်ပါမယ်ဒါလေးကတော့ toilet ကလေးဖြစ်ပါတယ်ခင်ဗျာtoilet ကလေးဆိုလည်းအကောင်းသားလေးကိုပူတိုင်းအကောင်းသားလေးကိုတက်ရက်တက်ဆက်ပေးထားတယ်ဂျူရားတွေကပ်ပေးထားတယ်ဒါလေးကတော့ရေချိုးခန်းလေးဖြစ်ပါတယ်ခင်ဗျာသူက PVC မဟုတ်ဘဲနဲ့တေချာလေးအလူမီနီယံတကားလေးကိုတက်ဆင်ပေးထားတာပေါ့နော်pressure ပါလည်းအသစ်ထိုင်ပေးထားတယ်ကျွန်တော်တို့ဒီနေရံပေါ်ကိုလည်းဂျူရား9ပေ10ပေလောက်နဲ့ကပ်ပေးထားပြီးရေတိုင်ကြီးကအကြီးကြီးဖြစ်တယ်ရှိုးဝါတွေပါလေဆိုလည်းကျွန်တော်တို့ပါဝင်ပေးပြီးသားဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်အနေနဲ့ကလူချင်းမင်းကိုဈေးနှုန်းနဲ့ဒီအသေးစိတ်လေးပြပြပေးဖို့အချိန်ရောက်လာပါပြီခင်ဗျာโอเคအခုဆိုရင်ကျွန်တော်ကလူချင်းမင်းတို့ကိုဒီအခန်းရဲ့ဒီလေးပြပြပေးဖို့အချိန်ကိုရောက်လာပါပြီအဓိကအားသာချက်အနေနဲ့ကသူကလမ်းကျိန်နှစ်ခုရဲ့တောင်းတိုက်တောင်းကန်ဖြစ်တဲ့အတွက်ကားပတ်ခင်အဆင်ပြေတယ်ဓာတ်လေကအထွက်ကိုလည်းသူကမီးဆက်ကလေးရှိတယ်ခင်ဗျလူကြီးသူများတွေအတွက်ဒီဓာတ်လေကတက်ဖို့လိုလာရင်ဖုန်းလေးဆက်ပြီးမီးဆက်လေးတို့ခိုင်းပေးလိုက်ရုံပဲပေါ့နော်နောက်တစ်ခုကအားသာချက်အနေနဲ့ကတိုက်တာယာရေးကွန်ပဏီဆိုပြီးဖွဲ့ထားပြီးတော့တိုက်ရတာယာရေးကိုတို့တွေကအများအားအဲ့လိုပေါ့နော် CCTV တွေတက်ပေးတယ်အဲ့လိုလေးစီစဉ်နေတဲ့အနေအထားလေးရှိတယ်ပေါ့နော်အဲ့တော့ဟိုတိုက်ကလည်းစီလုံးပြီးတော့တကယ်ကိုကျွန်တော်တို့လေ့ကျင့်စရာကောင်းတာကိုကျွန်တော်တွေ့ရပါတယ် location အနေနဲ့ကတာဂီတာမြို့နယ်ရှေ့ရက်ကွက်ကျွန်တော်တို့ဒီနဝရက်ပတ်လမ်းမကြီးနဲ့ရွှေအုပ်ကူလမ်းကျယ်နှစ်ခုရဲ့တောင်းမှာတည်ရှိနေတာဖြစ်ပါတယ်လမ်းကျယ်တစ်ခုရဲ့တောင်းဖြစ်တဲ့အတွက်ခုနပြောသလိုကပတ်ခင်ကလုံးဝပူစရာမလိုပါဘူးခင်ဗျာနောက်ပြီးတော့ဒီတိုက်ကလေးကကျွန်တော်တို့အကျယ်အဝန်းတွေက40 60မှာအပြည့်ဆောက်ထားပြီးတော့19ပေ54ပေပါနောက်တကယ်ကိုအကျယ်ကြီးဖြစ်ပါတယ်ကျွန်တော်ဒီတိုင်းအကျယ်ကြီးလို့ပြောလို့လူမျိုးတို့ယုံကြည်မှယုံနေမယ်လာကြည့်ပါတကယ်ကိုလူမျိုးတခြားမိနစ်ကိုတို့တွေနဲ့ရှင်းကြည့်လိုက်တကယ်ကိုအကျယ်ကြီးဖြစ်တာကိုလူမျိုးတို့ဟိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာအကျယ်လည်းသိရပြီဆိုတော့အလွှာလေးက full floor လေးဖြစ်ပါတယ်ခင်ဗျာအလေးလွှာပါဈေးနှုန်းလေးကသူ့ဈေးထဲမှာအင်မတန်တန်နဲ့မီနီကိုနိုကိုကားပတ်ခင်အဆင်ပြေဓာတ်လေက24နာရီရတဲ့မီနီကိုနိုရဲ့ဈေးနှုန်းလေးက2999သိန်းကိုညှိနှိုင်းပေးအောင်မှာဖြစ်ပါတယ်ခင်ဗျာပေးမှန်လဲကျွန်တော်လူချင်းမျိုးကိုညှိနှိုင်းပေးမှာဖြစ်ပါတယ်အဲ့တော့အမြန်ဆုံးလာကြည့်ဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်တယ်စာရွက်စာတမ်းအနေနဲ့ကလည်းကျွန်တော်ကဒီရှေ့နေနဲ့တေချာအပ်ပြီးတော့တရင်ကတင်ညာတွေထည့်ပြီးဝယ်ထားတာဖြစ်ပါတယ်ပြန်ရောက်ရင်လည်းရှေ့နေကိုပဲအသေးစိတ်ကျွန်တော်စီစဉ်ခိုင်းထားတာဖြစ်တဲ့အတွက်ဒီမျိုးတို့စာရွက်စာတမ်းလည်းပူကြမလို့ဝန်သုံးလုံးပါမယ်ကားပတ်ခင်အဆင်ပြေတယ်ဓာတ်လေက24နာရီရတယ်အဲ့လို location အနေနဲ့ကလည်းအရန်ကောင်းတယ်ဒီကျွန်တော်တို့ကမာကြီးလမ်းမကြီးကနေဝင်တယ်ဆိုလို့ရှိရင်9အိမ်6အိမ်ပဲဝင်ရတယ်ရွှေအုပ်ကူနဲ့ဆိုလည်းနီးနီးလေးဖြစ်တဲ့အတွက်ဒီချင်းမျိုးတို့အင်တာမသဘောကျစရာကောင်းတာကိုတွေ့ရမှာဖြစ်ပါတယ်တိုက်တက်တန်းကလည်း6နှစ်ဝန်းကျင်ပဲရှိသေးတဲ့အတွက်အမြန်လာကြည့်ဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာ3993396334ခုနဲ့3992လေးတင်းတင်းကတော့လောက်တော့ရအောင်အသေးစိတ်လေးများစုံစမ်းနိုင်ပါတယ်ဒီအခန်းလေးယူမယ်ဆိုရင်ကျွန်တော်ကလူချင်းမျိုးတို့ကိုဒီရှေ့လေးကလေးservice ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရှေ့လေးနဲ့တေချာလေးလူချင်းမျိုးတို့အစီအစဉ်ပေးမှာဖြစ်တဲ့အတွက်အမြန်ဆုံးလက်ဦးမှုရယူဖို့ကျွန်တော်တိုက်တွန်းလိုက်ပါတယ်